ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီနေ့ညကြော်ညာလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့အဲ့ဒီကြော်ညာလေးကဘာလဲဆိုလို့ရှင်မိမိရဲ့ချမ်းအများဆုံးရောင်းထွက်အောင်လုပ်တဲ့နည်းလေးပါပဲเนาะအဲ့တော့မိဈေးကြီးသောမိမိရဲ့ချမ်းနေရာထိုင်ခင်းကောင်းသောချမ်းအဲ့တော့ကျွန်တော်လုပ်ပေးတာတော့လောဘချမ်းကြီးတွေနောက်ပြီးတော့ဧကာပေါင်းများစွာရှိသောချမ်းကြီးတွေအဲ့ဒါလိုဟာမိုးတွေကျွန်တော်လုပ်ပေးတယ်လုတ်ပေးပုံလုတ်ပေးနီးရအဲ့ဒီချံဈေးကောင်းကောင်းနဲ့အမြန်ဆုံးရောင်းထွက်ဖို့ဆိုလို့ရှိရင်တော့ချံရဲ့ခလဲကောင်ဘ ਹੁ နေရာကိုကျွန်တော်ယူတယ်စဉ်းစားတယ်စဉ်းစားပြီးတော့အဲ့ဒီနေရာကိုဘယ်လိုလုပ်ရလဲဆိုကျင်းတစ်ကျင်းတူးတယ်ကျင်းကတော့တောင်စုပ်လောက်ရှိတော့ကျင်းပေါ့တောင်စုပ်ဆိုတာခလေးတောင်စုပ်မဟုတ်ဘူးနော်လူကြီးရဲ့ဒီလိုတောင်စုပ်လက်ဒီလိုတောင်ဒီလိုဒီဒီကနေပြီးတော့တောင်စစ်ကနေဒီလိုဒီလိုလက်သီးစုပ်ထားတယ်အဲ့ဒီတစ်နှိုက်ပေါ့အဲ့ဒါတူးတယ်တူးလက်ပြီးလက်ပြီးရောဘာလုပ်ရလဲဆိုလို့ရှိရင်မြေကြီးတွေအဲ့တူးပြီးတော့အဲ့မြေကြီးတွေကိုအပေါ်မှာဘေးနှက္ခမ်းမှာပုံထားပုံထားပြီးတော့အဲ့ဒီကျင်းတဲ့ကိုစံလက်သုံးစုပ်ထည့်လိုက်လက်သုံးစုပ်ထည့်ထည့်လက်ပြီးလက်ပြီးရောအဲ့ထဲမှာအမွှေးတံသုံးချောင်းထွန်းထွန်းပြီးတော့ဒီချံဒီမြေအမြန်ဆုံးဈေးကောင်းကောင်းနဲ့ကြိုက်ဈေးရစီအမြန်ဆုံးဝယ်လက်တွေ့စီဆိုပြီးပြောပြီးတော့ဘေးမှာဘေးနှက္ခမ်းမှာပုံထားသောမြေကြီးအဲ့ဒီမြေကြီးကိုခြံ4000ပါသွားပုံပထမဦးဆုံးအခုကျွန်တော်တို့မြင်နေရတဲ့ဖုံးကဖုံးမျက်နှာပြင်ကခြံဆိုကြပါစို့အဲ့ခြံဆိုတော့ကျွန်တော်ပါဇက်နေရာပေါ့နော်အခုမိတ်ဆွေတို့ကြည်နေသောနေရာမှာဒီပါဇက်နေရာမှာကျင်းတဲ့ကျင်းတူးလိုက်ကျင်းတူးလိုက်အဲ့ကျင်းတဲ့ကိုစံထဲလိုက်ဖျောင်းနိုင်အမွှေးတိုင်3ချောင်းထွန်းလိုက်ဖျောင်းနိုင်မပါဘူးနော်အမွှေးတိုင်3ချောင်းအဲ့ဒီကျင်းထဲမှာထွန်းလိုက်ထွန်းပြီးတော့အဲ့ဒီဘေးဒီကျင်းနှခမ်းရဲ့ဘေးပတ်ချလဲမှာရှိသောမြေစားတွေကိုအဲ့တော့ပထမဦးဆုံးဒီနားနဲ့ယူပြီးတော့မြေစားတွေယူပြီးတော့ဒီခြံတောက်မှာတပုံပုံနောက်ပြီးတော့ဒီဘက်ခြံတောက်မှာတပုံပုံပြန်လာခဲ့ဒီနားမြေကြီးကိုယူမယ်နောက်ပြီးတော့ဒီအောက်တောက်မှာတပုံပုံပြန်လာခဲ့ဒီနားမြေကြီးကိုယူမယ်ဒီဘက်အောက်တောက်မှာတပုံပုံမယ်ဒါဥပမာပေးတာနော်ချံတောင်း4000အဲ့တိုင်းလောက်ရမယ်เนาะသိပြီเนาะအဲ့တိုင်းလောက်ဘလောက်ပဲခက်ခဲတဲ့မြေဖြစ်နေပြည့်စေအဲ့တိုင်းလောက်ရင်မကြဘူးရောင်းထွက်သွားလိမ့်မယ်เนาะဟုတ်ပြီလားအဲ့တိုင်းလောက်လိုက်အဲ့ဒါဆိုလို့ရှိရင်ဘယ်ဘီရင်ဆရာစီမညနေကြိုးသွေးစရာမလိုတော့ဘူးအဲ့တိုင်းလောက်အဲ့ဒါအစတော့ကျွန်တော်ဘသူ့ဥမာမပြောဘူးကျွန်တော်ခါတော့ကျွန်တော်ကြိတ်လောက်တာအဲ့တလူမျိုးတစ်ခုသွားလို့ရင်အနည်းဆုံး5,000-3,000လောက်ရမှာကျွန်တော်ကလုပ်ပေးတာပိုတော့ဆိုလို့ရှိရင်စီပင်ဝင်ကြီးတယောက်ကကျွန်တော်ကိုသင်ញိုင်းဂုံးမြေကိုရောင်းဖို့အဲ့ဒီဥစ္စာကိုခိုင်းတာကျွန်တော်ကိုယ်တိုင်သွားလို့တာသူကပထမ3,000ပဲထုတ်တာကျွန်တော်မသိကြအောင်ဆောင်းတယ်အဲ့ဒါနဲ့နောက်ထပ်2,000ထပ်ထုတ်တော့မှအဲ့ဒီနေရာကျွန်တော်လုပ်ပေးတာမကြောက်ထွက်သွားအောင်ကျွန်တော်ကအစီရင်မလုပ်သေးတဲ့အတွက်ကြောင့်အဲ့ဒီဝင်ကြီးကยิดีเนี่ยคาซีโอตั้วไล่เจนอซีเปลี่ยนลาไล่เอออะหมูว่าจังไอ้นี่วินจี้อ่ะไม่ยิงกันได้ฉิ้งน่ะล่ะโหญัตนี่เจนอว่าแล้วญัตนี่5นาทีมาไอ้ยะเดียาโหลออกมาโหญัตนี่5นาทีมาไอ้มาดูออกมาหม่องซ่าก็แล้วปิ้วนี่พี่ตัวกาวมาเลี่ยก็แล้วพ้นโนก็วันเนี่ยเออไอ้ตัวโหမျိုးบ่เปียไอ้วินจี้โหดุขะไปด่าอะน่ะเนี่ยตัวก็นอกแท้2ทิ้งเนี่ยแท้แล้วเจนอก็ปูซอแล้วปูซออะน่ะเนี่ยเจนออาจินลงไปตั้วတော့ย่ะพี่เจนอผัดตาเจนอเปลี่ยนออกมั้ยสู้พี่တော့အဲ့လိုဟာမို့လုတ်ပေးခဲ့ဘူးလေဒါမှတ်မှတ်ရရပေါ့ဗျာเนาะသူများကြောင်းလဲမပြောတတ်ပါဘူးဒါလူစုံလို့ရှင်းပြတာเนาะအဲ့ဒီဝင်ကြီးလည်းအခုပြုတ်သွားပါပြီเนาะသင်ချိုင်းမြေတောင်မှမထားလို့သင်ချိုင်းမြေတောင်မှပဲအဲ့တိုင်းဖဲ့ဖဲ့ပြီးရောင်းလို့ပြုတ်သွားပြီအဲ့တော့မြစ်တာပို့တာဘသူတရားမြစ်တာပို့လဲဆိုတော့မဖဲဝါနဲ့အပေါင်းအပါတစုနေပါပေါ့ဗျာသူတို့ကမြစ်တာပို့တာအဲ့မဖဲဝါတော့နေစရာမရှိအောင်လုတ်တဲ့ဝင်ကြီးဆိုတော့သူကပြုတ်အောင်လုတ်လိုက်တာပေါ့သူများကြောင်းလဲမပြောတတ်ပါဘူးဗျာအဲ့ဒီဝင်ကြီးစီကကျွန်တော်5သိန်းပဲရပါတယ်เนาะကဲကျွန်တော်မိတ်ဆွေတွေကအဲ့ဝင်ကြီးလိုမျိုးမရင်ငယ်ထားတဲ့သူတွေမပါလာဘူးလို့ထင်တယ်เนาะအဲ့ဒါကြောင့်မို့လို့အဲ့ဒီနီးလေးအတိုင်းလောက်ပါညီရောင်းကျင်တဲ့သူတွေခြံရောင်းကျင်တဲ့သူတွေအဲ့တော့ခြံရဲ့ခလဲကောင်မှာအိမ်ကြီးရှိတယ်ဆိုကြပါစို့ဘယ်လိုလုပ်မလဲမြေလဲရောင်းကျင်တဲ့အိမ်လဲရောင်းကျင်တဲ့ဆိုလို့ရှိရင်အဲ့ဒါဘယ်လိုလုပ်မလဲကျွန်တော်စွတ်စွတ်ပြောတာကမြေကွက်လက်ကြီးကိုရောင်းမယ်ကိစ္စကိုပြောတာเนาะအဲ့တော့ကိုရောင်းကျင်သောမြေကိုရောင်းကျင်သောအိမ်ရဲ့အိမ်ပေါ့နော်အိမ်ဆိုတော့မြေကြီးလည်းပါမယ်တိုင်လည်းပါမယ်အိမ်လည်းပါမယ်ပြင်အောင်အိမ်လည်းဖြစ်ခြင်းဖြစ်မယ်တဲအိမ်လည်းဖြစ်ခြင်းဖြစ်မယ်ဒါကလူနေသောနေရာကိုတစ်မျိုးလောက်ရတယ်အဲ့ဒီလူရှိသောနေရာလူနေသောနေရာကိုလုတ်တဲ့ဟာကတော့
နောက်တစ်ပတ်ကြာမှပြောမယ်လို့စဉ်းစားထားတယ်။ကဲဒီတစ်ပတ်တော့လူမရှိတော့ကွက်လက်ကွင်းပြင်ကြီးကိုရောင်းအ мян ရောင်းထွက်အောင်လုပ်တဲ့ဤကိုကျွန်တော်ကြော်စင်ဖန်ကကွန်စားရင်းနဲ့မိတ်ဆွေတွေကိုပြောပြလိုက်ပါပြီဗျာ။ကဲကျွန်တော်မိတ်ဆွေပေါ့ချမ်းသာကိုစိတ်မြဲကြပါစေဗျာ။